ကျွန်တော်တို့ကော့ဘရာစီကြောင်းတည့်ရဲ့စီကြောင်းမူဒါဘူဘူဆော့ကော်နဲ့ပေါ့နော်ဘူဆော့ကော်နဲ့တူတာကျွန်တော်တို့ဘဘကြီးရဲ့ဟိုပါကင်ပါကင်ထိုးတာဒီဘက်ပါကင်ထိုးတာဒီနေရာကျွန်တော်ထိုင်နေနေရာကိုပါကင်ထိုးတာဟိုဟဲဟိုဟဲဟိုကပိုက်တော့လို့လမ်းပေါ်မှာဆိုင်ကစီးနေလူကတိုက်မိတယ်ဆိုလို့အဲ့လိုမျိုးအဲ့လိုဖြစ်သွားပါတယ်လင်းလင်းပြတဲ့နေရာကိုဒီကလည်းပြောပြောနေကြတာပေါ့နော်ကျွန်တော်တို့နှစ်ယောက်အဲစကားဝိုင်းလေးလှုပ်တယ်ကွာစကားဝိုင်းလေးလှုပ်တဲ့ချိန်မှာကျွန်တော်တို့ဘာကြီးပြောကြလဲဆိုတော့မင်းတို့နှစ်ကောင်ကလိုင်းဘောကနေမြှောက်ပေးနေတယ်လိုင်းဘောကနေမြှောက်ပေးနေတယ်ဆိုတော့ကျွန်တော်တို့လိုင်းဘောကနေမြှောက်ပေးနေတာမဟုတ်ဘူးမြင်မြင်သိပါဆင်းမြောက်ပေးလို့မြင်မြင်သိပါဆင်းမြောက်ပေးတာမင်းတို့နာကောင်းတော့ကြံသားပြီတော့အဲ့တော့ဒါအခုမင်္ဂလာပါဗောနော်ပြီးတော့ဒီအခုဒါကျွန်တော်ခုနကရှောက်ပြောတာစတာဗောနော်ပါကင်ထိုးတာဒီဘက်ရောက်သွားတယ်ဆိုတာဒါမဲ့အဲ့လိုချိန်ဒီမျိုးဖြစ်အောင်ကိုတို့ဘယ်လိုမျိုးတွေကြိုးပြင်းသိရှိတယ်လဲဘာကြီးပြင်ဆင်ပြီးဘယ်လိုလှုပ်ဆောင်ခဲ့လို့ဒီလိုအောင်မြင်မှုမျိုးရတယ်လဲအဲ့လိုဖြစ်အောင်ဘယ်လိုမျိုးကြိုတည်ပြစေရလဲတော့အဓိကတော့ဟာဖြဲသေးပေါ့နော်အဲ့ဒီဖြဲသေးကအရန်ခြုံတယ်ဆိုရင်ဖြဲသေးရင်ခြုံတယ်အဲ့ဒါလက်တွေ့ပဲဒါလက်တွေ့ပဲဖြဲသေးအရန်ခြုံတယ်ဆိုတာဒါလက်တွေ့ပဲဟုတ်ကဲ့အဓိကအဲ့လိုမျိုးရတော့အဘူဒါဘောနေပြီးတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့အဲ့မှာစီစဉ်ရေဘော်တွေခေါ်လာကနေစစဲမှာပဲကျွန်တော်တို့အဲ့ဒီချိန်ကပေါ်ပါအများအဝေးထားရတာဟုတ်တော့ပြေးอยู่ရလေးတယ်အော်မိနစ်ပဲလေးပဲမိလိုက်တယ်ဩမိတော့သူတို့ဥမာအစနိုက်ပါဒီမှာဟိုဖြတ်လာမယ်လာကြောင်းကအတိအကျရပြီသူတို့စနိုက်ပါပေါ်ပါစနိုက်ပါလက်နေဂျီဒရုန်းဩဥမာဒီမှာဒီနေရာသူဆင်းလို့ရပြီအချိန်မှာကျွန်တော်တို့ကစနိုက်ပါနဲ့ပေါ်ပါနဲ့ပြေးလို့မရတော့ဟုတ်အများကြီးကွယ်ပါရေးဒီနေရာဟုတ်လက်နေဂျီနဲ့ဒရုန်းနဲ့သူခြောက်ဆော်မယ်သူတို့အဲ့ဒီအဆင့်မရောက်လိုက်ဘူးလက်နေဂျီကပြေးတော့ပြေးနေတယ်ဟိုဒရုန်းနဲ့ဟုတ်ကအစ်စင်ဒီလောက်လာတယ်ဟုတ်ဒါလာမှာပဲအပေါ်မှာပဲတခါတည်းဒီမှာဘာကြီးထိုးလို့ဟုတ်ပဲချောပါချောပါထိုးလို့တော့မမီလိုက်ပါပြောရမယ်ဘာကြီးတော့မထိုးလိုက်အောင်ဟိုမှာလာမှာပဲဖြတ်ပြစ်ခံလိုက်ဟုတ်ပြီးရင်အဲ့ဒီမှာဖွဲ့ရည်လည်းပြောရနော်ဟုတ်တမမူးကြီးလည်းတမမူးပါတယ်ပဲတမမူးပါတယ်တင်မူးအစ်စ်တယောက်ပါတယ်တမမူးအစ်စ်ပါတယ်ဆက်ပြင်းပါတယ်ဟုတ်ကဲ့အာဒရုန်းကျွမ်းကျင်ပါတယ်ဟုတ်သူတို့ကတော့မြင်မနေလိုက်ရဘူးကွာမြင်မနေလိုက်ရမြင်မနေသားလေးရှိတာအစာတို့ဟလာအစာတို့လေဂျီလီယိုဂျီလူတရားမဲ့ပူပေါင်းတာအများကြီးတယ်လာပြီလေပြီးရင်ဒါဟိုအဖွဲ့တွေလည်းပြောကြတယ်လေတွေ့ရှိသမျှဟာနဲ့ကိုအကုန်ဝိုင်းပြစ်ကြတယ်ဆိုပြီးရှော့လိုက်တုံးနေတယ်မှာပြစ်တယ်လေဒါပြစ်ချင်းဆိုကြည့်ပြီးရောနော်ဟုတ်တယ်တော်တော်ရဲဘော်တွေတော်တော်ပျော်ကြရလေးရင်လာမယ်ကြားလဲကြားတချို့ကလေးရင်လာဖက်ပြေးကြဒါပေမဲ့ကျွန်တော်တို့ရဲဘော်တွေကအရောက်တိုင်းပဲရဲဘော်လာမယ်เออดีลีนละแม้จ้าละจ้าเปาะจ้าละอ่าซอมเลยซุเนาะเนี่ยดิอยู่จ้าอตันละอยู่อยู่แล้วลาได้ล้างจ้องก็ซอละตะชอกลงซอละดิก่อนนี่บะลောက်ดอมมาคันซ้ามาละไม่รู้เนาะพี่ละตุนิซีลาละตะจีอ่ะไล่ปาปิ่นละโหกะยูไม่ใส่ก็ปิ่นละไอ้นี่ห่าเวอูมาอูซาปิ่นก็ชะชะเปาะจ้าละเปาะจ้าเราไม่รู้อ๋ออันนั้นเออ7 minutes 15 minutes ละเนี่ยลีนเปาะจ้าไปแล้วโหอ่ะတဲ့ရလည်းရအောင်မယုံသေးဘူးဟုတ်တပ်ဖို့တွင်းမှာကွတိအာနောက်နေ့ကျတော့အဝတ်တန်းလေးလာဖြုတ်သွားတယ်တပ်ဖို့ရအောင်ကျွန်တော်တို့ဗီဒီယိုဖိုင်တော့တက်လာတယ်ဗီဒီယိုခုခုပေါ့တော့ပြောကြလိုက်ရပါတယ်အများကြီးဘူးတရားရဲ့ဒီတကယ်ဒီလိုမျိုးဖြစ်သွားအောင်လုပ်နိုင်တဲ့ဟာနဲ့ဒီဘက်ကပြင်ဆင်မှုနဲ့ဘယ်ဥစ္စာကအချက်ချာကြပြီးရေးကြည့်ခဲ့တယ်ဆိုလဲဟုတ်ဘယ်ကအချက်ချာကြလဲဆိုတော့အဓိကကဆန္ဒအကိုပြောတဲ့ထဲမှာဖယဲသီးပေါ့နော်ဖယဲသီးခြုံတယ်ဆိုတဲ့ဟာဖယဲသီးတွေမဟုတ်ဘူးပေါ့နော်ဒီသူတို့တက်တွင်းတဲ့ကဖယဲသီးတွေမဟုတ်ဘူးတို့တော်လန်ပြည်သူတွေကလည်းအများကြီးလိုတယ်တင်းရဲ့လက်ဦးမှုတွေအများကြီးလိုတယ်ဗောနော်မနေ့ကဒါကိုစောကော့စီမှာရောက်တဲ့ချိန်မှာသူကအဲဒီမြောက်ရီတင်းလာမှာမြောက်ရီတင်းလာမှာသူတို့ရေးထားတဲ့ဟာလေးတွားပြီးတော့တွေးလိုက်တယ်အဲသူကဒီ CRPH NUG PDF တွေရဲ့အကြံဖက်လုံရက်တွေကိုနော်ဒီလိုလက်နဲ့ခဲရန်နေတဲဆောင်နေတဲ့ဟာကိုအဲ့နော်တိတ်တခိုးတင်းပေးခြင်းဖြင့်နော်အကြံဖက်မှုကိုနှိမ်နှင်းပေးပါဆိုတဲ့ဟာကိုမင်းအောင်နိုင်ကဒါတင်းသားမအိုးကိုထည့်ပြီးတော့မှရောက်ပြီးတင်းသားမထည့်ကြော်ညာပြီးတော့မှဟိုဟာဖြစ်တယ်အဲ့တော့ဒီအကြံဖက်စစ်ကောင်စီရဲ့လုံရက်ကိုလည်းတို့တွေသွာလာနေတဲ့တို့ရဲ့လှူရှားမှုတွေလှူရှားမှုတွေလေးရင်တွေတို့ကားကုသိုလ်လို့ရှင်တက်ကားစစ်ကားနဲ့မသွားဘဲနဲ့အရကားနဲ့သွားနေတဲ့ဟာတွေကိုတော်လှန်ပြည်သူလူထုကတိတ်တခိုးတင်းပေးခြင်းဖြင့်ကိုကြီးပေးကြပါနော်တော်လန်ရေးကို
တကြရပြပတ်စံရောင်ကတသိမ်းပဲကူညီနိုင်နှစ်သိမ်းပဲကူညီနိုင်တယ်ဆိုတာတဲ့ဒီတရင်လေးတစ်ခုကတိမ်ပေါင်းများစွာသောချစ်ကောင်စီရဲ့ဟွာတွေကိုအဲလူကြီးပိုင်းတွေအရာရှိကြီးပိုင်းတွေပြီးရင်သူတို့ရဲ့ပစ္စည်းပစ္စယပိုင်းတွေကိုကိုရီးယားဖျက်ဆီးပြစ်နိုင်တယ်ဒါတရင်စကားလေးတစ်လုံးပဲတစ်ခုပဲတစ်ခုပဲဒါအင်မတန်အဖိုးတန်တယ်ပတ်စံကူညီတာလည်းဆာလို့ရှိရင်ဒါပို့ပြီးတော့အဖိုးတန်တယ်ပေါ့နော်ဒီလိုမျိုးသုံးသပ်ရတယ်ပြီးလို့ရှိရင်ဒီလိုမျိုးလုံနိုင်မှုအတွက်ဒါကိုပြစ်ချနိုင်မှုအတွက်ဒါကိုပြစ်ချနိုင်တဲ့လနဲ့ခရရန်နေရှိဖို့လိုအပ်တယ်ဟုတ်တယ်လနဲ့ဟိုလေးရင်လေးရန်လာမအောင်တိတာတိနေပြီတရင်ကရနေပြီဒါကုမလေးခွာပဲရှိရဘာလို့လို့မရဟုတ်တယ်အဲ့တော့ဒီလနဲ့ခရရန်နေကိုလည်းပြပြဆုံဆုံးဝယ်ထားနိုင်အောင်အတွက်ပြည်သူကငွေကြီးနဲ့ထောက်ပံ့တဲ့လူကလည်းငွေကြီးနဲ့ထောက်ပံ့ပေးကြဖို့လည်းအများကြီးလိုအပ်တယ်ဆန္ဒပြတရင်လက်ဥမှုကြတော့နှုတ်နဲ့ထောက်ပံ့တာဟုတ်အဲ့ဆိုအဲ့ထောက်ပံ့မှုနှစ်မျိုးနဲ့ဝိုင်းပြီးတော့လောက်ကြမယ်ဆိုလို့ချင်းတော်လရင်ကအမြန်ဆုံးပြီးမယ်ဆိုတာဒီလေးရင်ကိုကြီးကြီးရမယ်ဒါတက်တယ်ပဲလို့တက်တယ်ပဲပြောကြည့်နော်ပြီးရင်ဒါသတင်းကိုမှအတိအကျရလို့နှစ်စီးလာရတဲ့ဒစီရပဲအစာတို့ဒါမျိုးတည်တယ်ပြီးရင်ခုနလိုစီမံခန့်ခွဲမှုကောင်းတယ်အဲပြီးတော့ကျွန်တော်တို့မှရှိတဲ့လက်နက်အားကောင်းတဲ့လက်နက်တွေပေါ့နော်လေးရင်ဒစီကိုပြစ်ချနိုင်မှုဆိုတော့ကျွန်တော်တို့တာမန်လက်နက်ငယ်နဲ့လည်းမရဘူးမလွယ်ဘူးအဲကြအဲ့လိုဟာမျိုးပြစ်ချနိုင်မဲ့လက်နက်တွေကိုဒါချက်ချင်းလက်ငယ်ကျွန်တော်တို့လိုတဲ့နေရာတွေမှာနေရာချပြီးတော့လုပ်နိုင်ခဲ့ဒါမဲ့လေအဲ့ဟာတွေမရှိဘူးဆိုရင်လည်းကျွန်တော်ကမချနိုင်ဘူးပေါ့နော်အဲ့လက်နက်တွေရှိဖို့အတွက်လည်းကျွန်တော်တော်လိုင်းတက်ဖွဲ့တွေအတွက်အရေးကြီးတယ်လိုအပ်တယ်အဲ့အတွက်လည်းဝိုင်းဝန်းပေးကြဖို့ပါဝင်ပေးကြဖို့လိုတယ်ခုနကတော့သတင်းစကားအနေစပြီးတော့တကယ်တော့ပြောရရင်ဒါတော်လိုင်းပြည်သူရောထဲထဲကဖရဲတီကောပြင်ဒါကျွန်တော်တော်လိုင်းတက်ဖွဲ့တွေရောလက်တွဲညီညီလှုပ်ဆောင်နိုင်တဲ့အတွက်ဒီလိုမျိုးအောင်မြင်မှုမျိုးရတယ်ပေါ့နော်အဲ့တော့အခုအနေနဲ့ဒီတော်လိုင်းအတွက်သတင်းစကားအားပေးစကားပဲဖြစ်ဖြစ်ပေါ့နော်ဒါမျိုးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်နှုတ်ကျွန်တော်အနေနဲ့ကတော့ဒီလိုမျိုးကျွန်တော်တို့စစ်ကြောင်းလိုမျိုးပေါ့နော်ဒီလိုလက်နဲ့ဒီကိုတခြားစစ်ကြောင်းတွေကိုလည်းဟုတ်ပြည်သူတွေပါဝင်ထောက်ပံ့ဖို့အတွက်ကျွန်တော်တောင်းဆိုချင်တယ်ဒါဆိုတော့ဒါကျွန်တော်တို့ဒီကိုယ်တွေပဲတည်တယ်လေဒီလိုမျိုးလာတာဒါဘယ်လိုပဲဒရေအတိအကျရရကျွန်တော်တို့ကဒါတွေမရှိရကျွန်တော်တို့ပြစ်ဆိုင်ကြည့်နေရပါနော်အဲကြောင့်မလို့ကျွန်တော်တို့လိုပဲဒီလိုလက်နဲ့တွေရအောင်တခြားစစ်ကြောင်းတွေကိုလည်းနှီးစက်နှီးစက်ကူညီထောက်ပံ့ကြပါလို့ကျွန်တော်ပြောချင်တယ်ဟုတ်အဲ့တော့ကျွန်တော်တို့ရဲ့လေရင်အစာတို့အစီအစဉ်လေးကိုကိုစောပဲစကားဝိုင်းဝန်းကူညီပေးကြပါဆိုတဲ့စကားညီကုန်းချုပ်လေးနဲ့ပဲကျွန်တော်တို့အဆုံးသတ်လိုက်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်